နာမေကအာဟုစိတ်တော်ဟောဘိုင်းခန္ဓာကိုယ်ကိုခွေပြီးတော့ထိုင်မှာတင်မလင်ခွေထိုင်ထပ်တဲ့ယောဂီတူတော်စင်များကတင်မလင်ခွေပြီးတော့ထိုင်မှာကျုံညုံထိုင်ထပ်တဲ့ယောဂီတူတော်စင်များကကျုံညုံထိုင်မှာခြေတော်တစ်ဖက်နဲ့တစ်ဖက်တင်းကျပ်နေအောင်ဖြိမထိုင်ပါနဲ့ခြေတော်တစ်ဖက်နဲ့တစ်ဖက်ခါချဲချဲထိုင်ပါဥဇုံကာယံပဏိဒါယထပ်ပိုင်းခန္ဓာကိုဖြောင်းပြောင်းမမထားပါချိန်ကြာထိုင်တိခာခန္ဓာကိုယ်ကရှိသူအနည်းငယ်ကိုင်းညွတ်လာတတ်ပါတယ်နည်းငယ်ကိုင်းညွတ်လာတာတည်တဲ့အခါချက်ချင်းခန္ဓာကိုယ်ကိုဖြောင်းပြောင်းမတ်မတ်ပြန်ထားပြီးတော့ထိုင်ပါဥကောင်းကိုလည်းလဲဝဲပဲလဲရပဲရှင်းနောက်ရင်းရိုက်မှုမဖြစ်ပါခြင်းနဲ့ဥကောင်းကိုလည်းတဲ့တယ်မမထားပါဥကောင်းကလည်းချိန်ကြာကြာထိုင်ပြီးခါရှေ့သို့အနှဲငယ်ကိုင်းညွတ်လာတတ်ပါတယ်ဥကောင်းရှိသူကံ့ကြောလာတဲ့အခါအာကျင်တိအောင်ကြိုးစားပြီးတော့တဲ့တဲ့မှမှပြန်ထားပါအာနာပါနပရိဘာကနမိတ်ရရှိတဲ့ယောဂီတူတော်စင်များကနမိတ်ရဲ့အလင်းရောင်နောက်သို့ဥကောင်းကလှည့်သွားတတ်ပါတယ်အဲဒီလိုဖြစ်တဲ့အခါမျိုးမှာလဲအာကျင်တိအောင်ကြိုးစားပြီးတော့တဲ့တဲ့မှမှပြန်ထားပါမျက်စိကိုအလင်းရောင်မရယုံတော့ခပ်ဖောက်ဖောက်နှိပ်ထားပါမျက်စိကိုတင်းကျပ်နေအောင်မနှိပ်ပါနဲ့ပရိမုခံတတိယဥပထပိတဝါကမ္မထံတို့ရှေ့ရှုတဲ့တတိတရားကိုအမြဲဖြစ်နေပါတတိမလွတ်ပါစေနဲ့တည်ငြိမ်တည်စေငြိမ်အေးတည်စေလိုချာသည့်စိတ်ကိုနှာစည်းဝရဲ့အောင်ထွက်လေဝင်လေထိခိုက်မှုထင်ရှားသည့်နေရာမှာစိတ်ကိုငြိမ်သက်စွာထားရှိပါစိတ်ကိုနှာစည်းဝရဲ့အောင်ထွက်လေဝင်လေထိခိုက်မှုထင်ရှားသည့်နေရာမှာငြိမ်သက်စွာထားရှိပြီးထွက်သွားတဲ့ထွက်လေဝင်လာတဲ့ဝင်လေထွက်သွားတဲ့ထွက်လေဝင်လာတဲ့ဝင်လေထွက်လေဝင်လေတို့ဤအရှိအတော်ကိုတည်အောင်ရှိမှနေပါရှိရှိထွက်သွားတဲ့ထွက်လေးကိုရှိရှိထွက်သွားတဲ့ထွက်လေးဟု
တည်အောင်ရှင်မနေပါရှိရှိဝင်လာတဲ့ဝင်လေးကိုရှိရှိဝင်တဲ့ဝင်လေးကိုတည်အောင်ရှင်မနေပါတို့တို့ထွက်သွားတဲ့ထွက်လေးကိုတို့တို့ထွက်တဲ့ထွက်လေးကိုတည်အောင်ရှင်မနေပါတို့တို့ဝင်လာတဲ့ဝင်လေးကိုတို့တို့ဝင်တဲ့ဝင်လေးဟုတိအောင်ရှုမှတ်နေပါထွက်လေးဝင်လေးစတဲ့ဖြစ်ပေါ်တဲ့ချိန်ကစပြီးတော့ထွက်လေးဝင်လေးဆုံးသွားတည်တဲ့အောင်တထဝိရိယတတိသမာဓိပညာပြည့်စုံစွာထားပြီးတော့ရှုမှတ်ပါတရားတရားရုပ်လျော်သွားတဲ့အခါတရားတရားကိုမြင့်တင်ပြီးတော့အထုပ်ပါဝင်လေရှုသွင်းလိုက်တဲ့အခါတရားတရားရုပ်လျော်သွားရင်ဝင်လေရှုသွင်းနေတဲ့အချိန်မှာပဲတရားတရားကိုမြင့်တယ်မှာထွက်လေပြန်ထုတ်လိုက်တဲ့အခါမှာတရားတရားရုပ်လျော်သွားခဲ့ရင်ထွက်လေပြန်ထုတ်တဲ့အချိန်မှာပဲတရားတရားကိုမြင့်တင်ပြီးအထုပ်ပါဝင်လေရှုသွင်းလိုက်ခြင်းမှာလုံးလဝရိယရုပ်လျော့သွားတဲ့ဆိုရင်ဝင်လေရှုသွင်းခြင်းမှာပဲလုံးလဝရိယကိုမြင့်တင်ပြီးတော့အထုပ်ပါထွက်လေပြန်ထုတ်တဲ့အချိန်မှာလုံးလဝရိယရုပ်လျော့သွားတယ်ဆိုရင်ထွက်လေပြန်ထုတ်တဲ့အချိန်မှာပဲလုံးလဝရိယကိုမြင့်တင်ပြီးတော့အထုပ်ပါထွက်လေဝင်လေစတင်ဖြစ်ပေါ်တဲ့ချိန်ကစပြီးတော့ထွက်လေဝင်လေဆုံးသွားတည်တဲ့အောင်တတိသမารိပညာထက်ချက်မကွာလိုက်ပြီးတော့ရှုပါထွက်လေဝင်လေရှုမှတ်တဲ့ချိန်တိုင်းချိန်တိုင်းမှာတတ္ထာဝိရိယတတိသမารိပညာပြည့်စုံစွာထားပြီးတော့ရှုမှတ်နိုင်ရင်အမြင့်တဲ့ကိလေသာတွေအမြင့်တဲ့ထုံးဖွဲ့တွေတန့်စင်သွားမှာဖြစ်ပါတယ်ကိုယ့်ရဲ့ငြိမ်းအေးမှုစိတ်ရဲ့ငြိမ်းအေးမှုတွေရလာပါလိမ့်မယ်ကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းရလာပါလိမ့်မယ်ကိုယ့်ရဲ့ပေါ်ပါခြင်းစိတ်ရဲ့ပေါ်ပါခြင်းတွေလည်းဖြစ်လာပါလိမ့်မယ်စိတ်အပြင်ထွက်နေသေးတဲ့ယောဂီတူတော်စင်များကလေရှူသွင်းတဲ့အခါညာဘက်နှခေါင်းဘောက၄ခုခတ်ရှိရှိရှူသွင်းပြီးတော့ဘယ်ဘက်နှခေါင်းဘောက၄ခုခတ်ရှိရှိပြန်ပြီးတော့ထုတ်ပါဘယ်ဘက်နှခေါင်းဘောက၄ခုရှိရှိရှူသွင်းပြီးတော့ညာဘက်နှခေါင်းဘောက၄ခုရှိရှိပြန်ထုတ်ပါအားချိန်ပြည့်တဲ့အခါမှာ
နှခမ်းပေါက်နှစ်ခုလုံးကထွက်လေဝင်လေတို့ကိုရှိရှိရှူသွင်းပြီးတော့နှခမ်းပေါက်နှစ်ခုလုံးကထွက်လေဝင်လေတို့ကိုရှိရှိပြန်ထုတ်ပါတဏှာဤတတိမလို့ဖဲနေမှတ်လို့ရလာပါလိမ့်မယ်အာနာပါနပရိဘာဂနမိတ်အလင်းရောင်ရရှိတဲ့ယောဂီတို့တွေကအလေးရောင်ကိုစိုက်ရှုပ်ပြီးတော့ထွက်လေဝင်လေတို့၏အရှိအတိုးကိုတိအောင်ရှုမှတ်နေပါ။အာသပါဏပြိပါကနမိတ်အလေးရောင်ရရှိတဲ့ယောဂီတို့စင်းများကအာသပါဏပြိပါကနမိတ်ကိုစောင့်ထိန်ပြီးတော့ကျင့်ရပါလေ။အဋိဌံပြီးတော့ကျင့်သုံးရပါလေ။တဏှာဤအဋိဌံကျင့်ခြင်း၊နှစ်နာဤအဋိဌံကျင့်ခြင်း၊သုံးနာဤအဋိဌံကျင့်ခြင်း၊လေးနာဤအဋိဌံကျင့်ခြင်း၊ငါးနာဤအဋိဌံကျင့်ခြင်း။တစ်ဖြည်းဖြည်းတိုးတိုးပြီးတော့အဋိဌံကျင့်ကြရမှာဖြစ်ပါလေ။ငါးနာရီဒိဋ္ဌံကျင့်တဲ့ယောဂီတော်စင်များကငါးနာရီမပြည့်မချင်းတရားကိုမဖြုတ်ပါနဲ့ငါးနာရီတည်တဲ့အခါမှာတရားဖြုတ်ပါဒိဋ္ဌာနဝတိကိုအောင်မြင်အောင်ကျင့်ကြည့်ရပါလိမ့်မယ်ဒိဋ္ဌာနဝတိကိုအောင်မြင်တဲ့အခါဘုဒ္ဓနာဝတိကိုမိမိတို့ထားတဲ့အချိန်ဒိဋ္ဌံပြီးတော့ကျင့်ရပါတယ်ဒိဋ္ဌာနဝတိဘောဘုဒ္ဓနာဝတိဘောအောင်မြင်တဲ့အခါအာဝဇ္ဇနာဝတိဘောတမပိဇ္ဇနာဝတိဘောကလည်းပြည့်စုံလာပါလိမ့်မယ်လေးလေးနက်နက်ကြိုးကြိုးစားစားအထုတ်ကြပါစိတ်ရှိရှိထားပြီးတော့ကြိုးစားအထုတ်ကြပါဆွဲလုံးလောက်ကောင်းကောင်းဖြင့်ကြိုးစားအထုတ်ကြပါနက်နက်ကလေးယာရာနဲ့ကုတ်လိုက်နက်နက်ကလေးညောင်းနာနဲ့ပြင်းလိုက်နက်နက်ကလေးမောရာနဲ့ရက်လိုက်နားလိုက်ခန္ဓာကိုယ်အလိုလိုက်စိတ်အလိုလိုက်ပြီးတော့မပြုတ်လောက်ကြပါနဲ့တဏှာကြီးမှာခန္ဓာကိုယ်လည်းမလှုပ်စိတ်လည်းမလှုပ်ဆေးရဆုပြီးတော့အဋိဌံထိုင်ပါတဏှာကြီးပြေကဏီဝေဒနာတွေပြင်းထန်လာခဲ့ရင်နည်းနည်းအားဆိုင်ပြီးတော့ထွက်လေဝင်လေတို့ကိုရှူရှိုက်မှတ်ပါတဏှာဤဒိဋ္ဌအောင်မြင်တဲ့ယောဂီသူတော်စင်များကနောက်ထပ်တဏှာဤတိုးပြီးတော့ဒိဋ္ဌံထိုင်ပါနှစ်နာရီဒိဋ္ဌအောင်မြင်တဲ့ယောဂီသူတော်စင်များကသုံးနာရီဒိဋ္ဌံထိုင်ပါသုံးနာရီဒိဋ္ဌအောင်မြင်တဲ့ယောဂီသူတော်စင်များက၄နာရီထိုင်ပါ၄နာရီဒိဋ္ဌအောင်မြင်တဲ့ယောဂီသူတော်စင်များက၅နာရီဒိဋ္ဌံထိုင်ပါအချင်းကြာကြာတစ်ဆက်ထဲရှုမှတ်နိုင်တဲ့အခါမှာတတိတမာတိပညာများကတစ်ချိန်လုံးမိမိတို့တန်တမာဖြစ်လာပါလိမ့်မယ်တတိတမာတိပညာပြည့်စုံလာပါလိမ့်မယ်က
ခန္ဓာကိုယ်လည်းမလှုပ်စိတ်လည်းမလှုပ်ပဲနေထိုင်နေတဲ့ယောဂီသူတော်စင်များကတရားကိုမဖြုတ်ပါနဲ့ဆက်လက်ပြီးတော့အထုတ်ပါစတဲ့ရှုမှတ်ခါစားယောဂီသူတော်စင်များကတဏှာကြီးမှာစိတ်အပြင်၃ကြိမ်ထွက်တယ်ဆိုရင်နှစ်ကြိမ်စိတ်အပြင်ထွက်အောင်နှစ်ကြိမ်စိတ်အပြင်ထွက်တဲ့ဆိုရင်စိတ်အပြင်တစ်ကြိမ်ထွက်အောင်တစ်ကြိမ်စိတ်အပြင်ထွက်တဲ့ဆိုရင်အရှင်းစိတ်အပြင်မထွက်အောင်ကြိုးစားအထုတ်ပါတဏှာကြီး၃ကြိမ်ပြင်ပြီးတော့ထိုင်ရတဲ့ယောဂီတော်စင်များကနှစ်ကြိမ်ပြင်ပြီးတော့ထိုင်နေအောင်ကြိုးစားပါနှစ်ကြိမ်ပြင်ပြီးတော့ထိုင်နေတဲ့ယောဂီသူတော်စင်များကတစ်ကြိမ်ပြင်ပြီးတော့ထိုင်နေအောင်ကြိုးစားပါတစ်ကြိမ်ပြင်ပြီးတော့ထိုင်နေတဲ့ယောဂီသူတော်စင်များကအရှင်းမပြင်ပဲနဲ့အထိဋ္ဌာန်အောင်မြင်အောင်ကြိုးစားပြီးတော့ထိုင်ပါယောဂီတို့တရားအရမတုတဲ့အောင်မြင်ကြပါလိမ့်မယ်ယောဂီတို့တရားရမှတုတ်တဲ့အောင်မြင်ဖို့ရာတည်ကြပါလေ။